ဒီနေ့တော့ကျွန်တော်တို့ sphere အကြောင်းပြောပါမယ်ဒီတစ်ပတ်လုံးကျွန်တော်ရဲ့ Instagram နဲ့ TikTok မှာတောက်လျှောက်တက်နေတာကတော့ sphere အကြောင်းပါပဲကျွန်တော် sphere ဆိုတာဘာလဲပြီးခဲ့တဲ့တစ်ပတ်က American နိုင်ငံရဲ့လောင်ကစားမြို့လို့သတ်မှတ်ကြတဲ့ Las Vegas မြို့လေကောင်မှာပေ900ကျော်လောက်ကြီးတဲ့မျက်လုံးကြီးတစ်လုံးပေါ်လာပါတယ်ဒီမျက်လုံးကဘေးနားဖြတ်သွားတဲ့သူတွေနဲ့ဖက်ဝင်းကျင်ကိုလည်းလိုက်ကြည့်နေပါသေးတယ်ချားဂျိုဝါကျလာတာလားလို့မေးရလောက်ထူးခြားတာတွေပါနေတဲ့ဒီလုံကြီးကဒေါ်လာ 1.3 ဘီလီယံအထိအကုန်ကျပ်ခံပြီးတိစောက်ထားတဲ့ MSG Sphere ဆိုတဲ့အဆောက်အုံဖြစ်ပါတယ်ပြီးခဲ့တဲ့တစ်ပတ်ကမှာဖွင့်လိုက်တာပါဒီအစအဦးထဲမှာအစင်းမြင့် robot စိုက်ရုပ်5ရုပ်ရှိတယ် LED panel ပေါင်း 1.2 သန်းအထိတက်ထားတယ်ပြင်ဘက်က screen တွေကကျွန်တော်စိတ်ကြိုက် design တွေ follow ရတယ်ခုနကပြောသလိုလူရဲ့မျက်လုံးမျိုးတွေ basketball ball လုံးတွေဖန်တီးနေရင်ဖန်တီးနေတဲ့လောက်ကြိုက်တဲ့ design follow ရတယ်ပြင်နေမဲလာနေတာလားဆိုတော့မဟုတ်ပါဘူးအထဲမှာဘူးကျန်းနေ Sphere Music Entertainment အတွက်အဓိကထားပြီးတိစောက်ထားတဲ့ Las Vegas ရဲ့ဈေးအကြီးဆုံးနဲ့ဤပညာပိုင်းအဆင့်အတန်းအမြင့်ဆုံးအဆောက်အအုံဖြစ်ပါတယ်ဒီထဲမှာလူပေါင်း 1,000 လောက်ကို 4D experience ပေးနေတဲ့ခုံတွေပါတက်ထားတယ် 4D experience ဆိုတော့မသိသေးတဲ့သူတွေအတွက်နားလည်အောင်ပြောရင်သူက 3D ထက်နောက်ထပ် 1 dimension ပိုမြင့်တယ်လို့ပြောလို့ရတယ် 3D ဆိုတာကျွန်တော်ဒီ 3D glass တွေတက်လိုက်ပြီဆိုလို့ရှိရင်ကျွန်တော်ကဒီရုပ်ရှင်ယုံနေမှာတကယ်ကိုကရုပ်ရှင်ထဲဝင်ရောက်တော့သူခံစားရတယ်ဘေးတွေကိုကြည့်လိုက်လို့ရှိရင်ဒီရုပ်ရှင်ထဲက environment တွေပေးနိုင်တယ် 4D ဆိုတော့အဲ့ဒါတစ်စင့်မြင့်ပါတယ်ကျွန်တော်တို့တကယ် physical ရုပ်ရှင်ထဲက physical experience တွေပါပေးနိုင်တယ်ဆိုလိုတာရုပ်ရှင်ထဲမှာလေတိုက်နေပြီဆိုလို့ရှိရင်ကျွန်တော်တို့အပြင်မှာကျွန်တော်တို့လေလာတိုက်တယ်ရုပ်ရှင်ထဲမှာမြေကြီးတစ်ခုလုံးတင်းတင်းတိုးပြီးလှုပ်ခါနေရဆိုလို့ရှိရင်ကျွန်တော်တို့ထိုင်နေတဲ့ခုံကလိုက်ပြီးလှုပ်ခါတယ်ဒီလိုမျိုး feature တွေပါပါတဲ့ experience ကို 4D experience လို့ခေါ်တာဆိုအဲ့လောက်ထိကျန်းနေတာဟိုမှာကြည့်ရမယ့်ကျွန်တော်တို့ screen ရဲ့ resolution က 16K ပါကျွန်တော်ဒီမှာလုပ်နေတဲ့ 2K လို 4K လို့ထားခဲ့တော့ 16K 120fps frame per second အတန်စနစ်အတွက်လည်း speaker ပေါင်း 36,000 အထိတက်ထားပါသေးတယ် so တကယ်ကိုရင်သက်ရှုမောပွဲရာမြင်ကွင်းတွေထုတ်ပေးနေတဲ့ theater တစ်ခုဖြစ်တယ်ဒီထဲမှာ music concert တွေ e-sport tournament တွေ forest lounge တွေကိုကိုယ့်ရဲ့စိတ်ကူးဉဏ်ရှိရင်ရှိသလောက်ကိုယ့်ရဲ့ creativity ရှိရင်ရှိသလောက်ဖန်တီးလို့ရတယ်ဒီ theater ကပေးနေတဲ့ features တွေကအရင်များတဲ့အတွက်ဒီမှာပွဲတစ်ပွဲလှုပ်တော့မယ်ဆိုလို့ရှိရင်ဒီထဲမှာဘလိုမြင်ကွင်းမျိုးတွေထည့်မယ် blue age ပြန်စီပေးမယ်ဆိုတော့သူတို့ရဲ့ studio မှာအရင်ဆုံးအသေးစိတ်ဖန်တီးရပါသေးတယ်ဒီလောက်ထိကျန်းတဲ့အဆောက်အုံတစ်ခုကိုဘယ်လိုတိစောက်ထားလဲဆိုတော့ဆက်သွားကြပါမယ်ဒီအဆောက်အုံကိုစောက်ဖို့ကမ္ဘာအကြီးဆုံး crane တွေတခုဖြစ်တဲ့ Belgian က Denmark CC8800 ကို Las Vegas ကိုရွှေ့ယူခဲ့ရတယ်အဲ့ crane ကိုပြန်စင်တာတင်18ရက်ကြာပါတယ်အဲ့အမိုးကလည်းဒီ crane မှာမပိုင်တက်လို့မြင်ရတဲ့ design ဖြစ်နေပါတယ်ဒီလိုအလုံးတွေကိုကမ္ဘာနေရာအနှံ့အပြားမှာထပ်ပြီးတော့တည်ဆောက်မယ်လို့လည်း MSC Group ကကြေညာထားသေးတယ်လက်ရှိချိန်မှာတော့ဒီအလုံးတွေနဲ့ပတ်သက်ပြီး reflect နှစ်ခုရှိတယ်ပထမတစ်ခုကဒီကထွက်တဲ့အလင်းရောင်ကအရင်ပြင်းနေအနီးနားမှာနေတဲ့သူတွေဖြတ်မောင်းတဲ့ကားတွေအတွက်အလင်းရောင်ကပြင်းလုံးနေတယ်ဆိုတဲ့ complaint တွေတက်နေတယ်နောက်တစ်ခုကမိုးရွာတဲ့က Sphere ရဲ့ LED panel တွေကရေဆူပြီး error တက်တယ်ဆိုတာမျိုးလည်းသတင်းထွက်တယ်ရှုပ်ရလည်းဒါ device calibration လုပ်နေတာလို့ပဲပြောကြပါတယ်ဘလို့ပဲဖြစ်ဖြစ်ကျွန်တော်တော့လက်ရှိချိန်မှာဒီအလုံးကြီးတွေကကျွန်တော်စိတ်ဝင်စားဆုံးသွားအကြည့်ချင်းဆုံးအခုမဟုတ်ရင်တော့ကျွန်တော်တစ်ချိန်မှာတော့ရောက်အောင်သွားမယ်ဆိုရယ်ကျွန်တော်ရဲ့ bucket list တွေကိုရောက်လာတဲ့နေရာတစ်ခုဖြစ်ပါတယ်ဒါကတော့ဒီ sphere နဲ့ပတ်သက်ပြီးကျွန်တော်လောလောဆယ်စိတ်ဝင်စားလို့ like ကြည့်ထားတယ် like လေ့လာထားတဲ့အချက်လက်တချို့ပဲဖြစ်ပါတယ်